อารมณ์เหมือนกันป่ะเนาะทีนี้ดิมาเมมาร์နိုင်ငံအလံပေါ့เนาะเมมาร์နိုင်ငံအလံ logo လေးကိုကျွန်တော် Adobe Illustrator နဲ့ရေးဆွဲပြပါမှာဖြစ်ပါတယ်အာဒီအလံလေးပေါ့เนาะဒီနေရာမှာဒီအလံလေးပေါ့เนาะဒီအလံလေးကိုကျွန်တော် Adobe Illustrator နဲ့ရေးဆွဲပြပါမယ်အရင်ဆုံးဒီမှာ Adobe Illustrator နဲ့နေပြီးတော့ကျွန်တော်လုပ်ထားတဲ့ logo အလံလေးကိုကြည့်ပါမယ်ဒါကြမ်းဒီကောင်လေးကိုကျွန်တော် base ကိုဖြည့်လိုက်ပြီးတော့ကျွန်တော်အစ်စ်ပြန်လုပ်ပါမယ် ဟုတ်ပြီကျွန်တော်တို့ logo အလံလေးတွေဆွဲတဲ့အခါမှာဘဲမှာနေပြီးတော့ नमूना बोले रहो था पे रो भुकाऊ ना बो ना दा दिलो में ओ नमूना ले रहो था बिरो चुनाव रो आ नमू अलें लोगों ले सोए में हो ला दस में चुनाव रो ले डांग स्टूगेंट बोम फिर आ जाओ ना रिडेंगुला टू हो यू रिडेंगुला टू हो यू भी है चुनाव रो लोचने अटाइन डार फोटी हो ओपोमा था बिरो सोए बे वा को ब्लाउटी यू में हो ला डाले यू में ดาวรอบเนี่ยเราอเส้นหยองทาไปมั้ยหรอดาตัวนั้นเราจะทุกข์ต่อมั้ยเสร็จแล้วเผ่มั้ยดิเดี๋ยวก็จ้ะรอเราอณีหยองเลโอทาไปมั้ยอณีหยองเลโอยืดไปมั้ยดีณีหยองเลโอยืดยืดพี่เนี่ยตะคาดิกองเลโอเราก็เลยมั้ยตัวก็ออตาแน่นี่ไปแล้วดีเฟลโลสวยไล่มา ဒီကောင်ကိုကျွန်တော်ကခုနကအနီအောင်လေးကိုဖြည့်လိုက်မယ်။ဒါကျန်အနီအောင်လေးတစ်ခုရသွားပြီ။ရသွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ် rectangular 2 ကိုယူမယ်။ဒီဘက် select ဖြုတ်မယ်နော်ဒီနေရာမှာနော်။ဒီကောင်နဲ့ select ဖြုတ်မယ်။rectangular 2 ကိုယူမယ်။ယူပြီးရင်ဒီနေရာမှာ bar color မလည်းမထည့်ဘူး။bar stroke မလည်းမထည့်ဘူး။โอเค stroke လည်းမထည့်ဘူး color လည်းမထည့်ဘူး။ ဒီတစ်ခါတော့ကျွန်တော်တို့အစိမ့်ဒီကနေပြီးတော့ဆွဲမယ်ဟုတ်လားစင်တာကနေပြီးတော့ဆွဲမယ်အဲ့ဒီဆွဲတဲ့အခါမှာကျွန်တော်ကဘာမထည့်ဘူးနော် सेंटर आने वाला स्वे में स्वे रहा कहाँ और डाले वो नहीं वाला स्वे आ में और डाले वो भी वाला स्वे वाला चुनारो लोचने नहीं आ या लोचने माउस कली ले वो लग बिलाय पा हाँ यार ये वाले वो चिंचे लो यार ना वांटी वो ना हाँ ओके ဆွဲထားတဲ့အမြင်လေးကိုကျွန်တော်တို့ကဘာလုပ်ပေးမလဲသူ့ကိုဖြတ်ထုတ်မယ်ဖြတ်ထုတ်မှာဖြတ်တဲ့အတွက်ဒီကောင်ကိုကျွန်တော် select ပေးမယ် select ပေးပြီးတော့ pathfinder ဆိုတာဟာကောင်းပါတယ် pathfinder ဒီမှာရလာပြီဆိုရင်ဒီနေရာလေးမှာ minus friend ဆိုတာရှိတယ် minus friend ကိုတချင်နေတာဒါဆိုရင်ဒီကနေကျိုးသွားတယ်ပေါ့နော်ကျိုးသွားပြီဆိုရင်ကျွန်တော်တို့ကအဝါရောင်လေးထည့် အဝါရောင်လေးထည့်ခြင်းတဲ့အခါကျတော့ကျွန်တော်တို့အဝါရောင်လေးကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါကျတော့အောက်ကအနီရောင်ရောပျောက်သွားပြီးတော့အဝါရောင်လေးဝင်လာတယ်ဝင်လာတဲ့ဆိုရင်ဒီကောင်ကိုကျွန်တော်တို့ဘာလုပ်ပေးရမလဲဂရုပြန်ခွဲပေးရမယ်အဲ့ခါမှာဒီနေရာမှာအဝါရောင်ဒီနေရာမှာအနီရောင်လေးထည့်လို့ရမယ်အဲ့ကြောင့်မလို့ group ခွဲမှာဖြစ်တဲ့အတွက်အော့ဘဂျက်အော့ဘဂျက်နေပြီးတော့အန်ဂရုပဒါဆိုရင်အပေါ်တစ်ခုအောက်တစ်ခုဖြစ်သွားပြီပေါ့နော် ဒီအပေါ်ကောင်ကအဝါရောင်အောက်ကောင်ကိုကြတော့အနီရောင်အနီရောင်ဆိုတော့အနီရောင်လေးထင်မယ်ပြီးရင်တော့ဒီကောင်နှစ်ခုကိုကျွန်တော်ပြန်ပြီးတော့ group ပြန်ဖွဲမယ် object group ဟုတ်လား
ဒါဆိုရင်ဒီနှစ်ခုကျွန်တော်တို့ဆက်လက်ပြန်ပေးမယ်။ပေးပြီးရင်ဒီကောင်ကိုအနည်းအစိမ်းအောင်တစ်ခေါက်ပြန်ပြီးတော့ဆက်လက်ပြန်လာပေးမယ်။ဒီနေရာမှာ စတာတူးလေးကိုယူမယ်စတာတူးလေးကိုယူတဲ့အချိန်မြန်မာနိုင်ငံအလံဆိုတော့အဖြူရောင်းကိုဆော်ရီဒီကောင်လေးကိုတစ်ချက်ဆက်လက်ဖြုတ်မယ်စတာတူးလေးကိုယူမယ်စတာတူးလေးကိုယူပြီးရင်ရှေ့ပြန်အော်ရဲနိုင်မယ်နိုင်ပြီးတော့အလေးဆန်ကနေပြီးတော့ဆက်ပစ်လိုက်မယ်ဒါဆိုရင်စတာတူးလေးတစ်ခုရသွားရင်ဒါဆိုရင်ကျွန်တော်တို့ဆွဲထားတာ ဒီအလံလေးဟာရတော့ရဖြစ်ပါတယ်။သင်ကျင်တော့ဒီတင်ခန်းစာကိုကြံနှစ်သက်လေးမင်လို့လဲမျှော်လင့်ပါတယ်။အဲနောက်ထပ်ကျွန်တော် Adobe Illustrator နဲ့ပတ်သက်ပြီးတော့တင်ခန်းစာအမြင်တွေကိုတင်ပေးပါတော့မယ်။အခုလောလောဆယ်တော့ဒီအခြေခံလေးတွေကိုအရင်ဆုံးကြည့်ပြီးတော့ကျွန်တော်တို့မြင်လာတဲ့အခါမှလိုက်မြင်အောင်တော့ပါ။တကယ်တော့အခြေခံလေးတွေကိုမပိုင်ဘူး။သူ့ကိုဖြတ်တာညှက်တာမပိုင်ဘူးဆိုရင်တော့ ကျွန်တော်တို့တင်ခင်းစာတွေမြင်လာတဲ့အခါကျတော့ကျန်ခဲ့ပါလိမ့်မယ်နော်လိုက်လို့မှီမှာမဟုတ်ပါဘူးအဲ့လိုဆိုရင်ဒီ software ကိုပိုင်နိုင်ဖို့ကမလွယ်တော့ပါဘူးနော်အကြောင်းမို့ကျွန်တော်အရင်ဆုံးတိုက်တွန်းချင်တာအခြေခံ Adobe Illustrator အခြေခံနည်းလမ်းလေးတွေကိုအရင်ဆုံးကြည့်ပါကျင်ရအောင်လုပ်ပြီးမှကျွန်တော်လုပ်တဲ့အတိုင်းလိုက်လုပ်ကြည့်ပါပြီးမှကျွန်တော်တို့အစင်မြင့်ကို80တော်လို့ရမှာဖြစ်ပါတယ်နော်ဒါပါပဲနော်โอเค